ดูร้านก็ทำมาเต็มคาเร่เนี่ยลงในจี้ยามันลงเช่นเดียวกันปกติปีก่อนมาปียาวใส่มาชาเร่เนี่ยใหญ่สโลเชนปัสสันนี่มาช่วยยาวและมาแข่งดาวมิวเรียชูนี่ตู้ตัวเนี่ยผมจะเจอเราแทนเนี่ยเลยเซนต์เตเตอร์เลยพี่ว่าไม่พอเนาะที่ว่าให้ลงมาละเดลิเวอรี่อ่ะมาละตอนนี้ไม่ยอมจันทร์เราเลยออนไลน์บอกว่าเรื่องนี้จะเอาพี่ว่าอ่ะค่ะมาโกรายจี้ยงเนี่ยมาปีอยู่พอเนาะที่วิดีโอโกตุ้มยาที่อยู่ปีอ่ะบอกเลยว่าตุ้มยาที่มีเอามาจันทร์เราตอนนี้นี่เนี่ยพอเนาะแชร์แล้วปีอ่ะปีอ่ะไปเพื่อโกเอียนลูเรียโกรายอันตีเบบีออกมาจี้ใครนามีไปเพื่อที่เรามีตอนนี้นี่เนี่ยพอเนาะอากาศตรงนี้แล้วก็แชร์แล้วปีอ่ะพอเนาะดามิโอเล่เนี่ยไม่เอาไปปีโบลูအဲ့လိုလဲဆိုတော့ကျွန်တော်တွေလည်းဒါဂရီဂရီပြောတယ် online ပေါ်မှာ scam နေပေါ့နော်လိမ်တဲ့ကိစ္စတွေတအားအောင်များတယ်ပို့ပို့ပြီးတော့များလာတယ်ဘလောက်ပဲပြောပြောပေါ့နော်ဒီအကြောင်းတွေကိုသိရလူဦးရေကနည်းသေးတယ်လူများများသိဖို့လူတယ်အဲ့ဒါမှပဲဒီလိုမျိုးလူတွေကလည်းအလိမ်မခံရတော့မှာပေါ့လေဆိုတော့ဒီနေ့မှာဘယ်လိုမျိုးအလိမ်ခံရတယ်ဆိုတော့ဥပမာလေးတစ်ခုနဲ့ထည့်ပြောရင်းနဲ့ဒါအကြောင်းပို့ပြီးတော့ဒါဖြည့်ဆက်ပြီးတော့ပြောချင်တာပေါ့အဓိကတော့ဗျာကျွန်တော်ဒီလိုမျိုးကျွန်တော်ဗီဒီယိုမှာတော့ဆိုလိုချင်တာမဟုတ်ပါဘူးဘယ်ဗီဒီယိုပဲဖြစ်ဖြစ်ဒီလိုမျိုး online ပေါ်ကကိစ္စရယ်အလိန်ခံရရယ်လူလိန်ခံရရယ်ဒါမျိုးကိစ္စရယ်ဆိုလို့ရှိရင်ကိုယ်တိုင်ကြည့်နေုံနဲ့မပြီးဘူးကို့မိသားစုတွေကို့တငယ်ချင်းတွေဒီလိုလူတွေပေါ်မှာတိအောင်လို့ပြဖို့လိုတယ်ပြီးခဲ့တဲ့တလောပဲပေါ့နော်ကျွန်တော်တို့ရဲ့အတိမိတ်ဆွေတွေတဲ့ကလူတစ်ယောက်ကအလိန်ခံရတဲ့ကိစ္စလေးတစ်ခုဖြစ်သွားတယ်ဒီကိစ္စလေးကိုနောက်ပိုင်းမှာဆက်ပြောပြမယ်ဆိုတော့ဒီလူဆိုလို့ရှိရင်လည်းဒါသူ့အနေနဲ့ဆိုလို့ရှိရင် OTP ကုတ်တွေပါတယ်မပြီးအောင်ဆိုတော့တိထားပြီးသားလူတစ်ယောက်ဒီလိုလူတယောက်တောင်မှပဲအလိန်ခံလိုက်ရတယ်တတော်လေးကိုဒါပီပီကြီးလေးကိုအလိန်ခံလိုက်ရတယ်ပေါ့နော်ဆိုတော့ဒါတွေကိုမသိသေးတဲ့လူတွေကျွန်တော်တို့ဒါလူကြီးပိုင်းနေဖုန်းနဲ့မရင်းနှီးတဲ့လူတွေဒီလိုလူတွေဆိုလို့ရှိရင်တော့ပြောနေစရာတော့မလိုတော့ဘူးပေါ့နော်အဲအကြောင်းမို့လို့ပေါ့နော်လူတိုင်းသိသွားအောင်လို့ကျွန်တော်တို့လူအများစုသိအောင်လို့မများလေးမျှဝေပေးဖို့လိုတယ်ဆိုတော့ဘလို့အလိန်ခံရတာလဲဆိုတော့ဒါကျွန်တော်ရဲ့မိတ်ဆွေတယောက်ပေါ့နော်သူကစိုင်လေးတစ်စိုင်ဖွင့်ထားတယ်ပုံမှန်စီးပွားရေးလေးတစ်ခုပေါ့နော်စိုင်လေးတစ်စိုင်ဖွင့်ထားတယ်သူ့ကိုလာဆက်တွင်လာတယ် delivery company ရပါတယ်နာမည်ကြီး company နာမည်ကိုပြောတယ်ပေါ့နော်အကိုရောဆိုင်နဲ့လက်သွဲလှုပ်ချင်လို့ပါဆိုပြီးမိတ်ဆက်တယ်ပေါ့နော်ရိုးရိုးသားသားပုံစံမျိုးလေးဖုန်းဆက်တယ်မိတ်ဆက်တယ်ကျွန်တော်တို့ဒါဘယ်လိုမျိုး process လေးလုပ်ကြမယ်သူလုပ်ငန်းစဉ်လေးတွေရှင်းပြရုံကြည်ရလောက်တဲ့ပုံစံအတိုင်းပဲပေါ့နော်စီးပွားရေးသမားတယောက်ကိုဆက်တွေ့တဲ့ပုံစံအတိုင်းပဲဆက်တွေ့တယ်ဆိုတော့ကျွန်တော်တငယ်ချင်းကလည်းဩဒါ delivery ကိုအကြည့်လိုက်မယ်ပေါ့လေဘာမှရှုံးစရာလည်းမရှိဘူးအကြည့်လိုက်မယ်ဆိုပြီးလက်ခံလိုက်တယ်ဆိုတော့ဒီအဲ့မှာဇလန်ကစပြီ delivery ကိုအပ်မယ်ဆိုလို့ရှင် application တွင်းရမယ်ဒီအထိလဲဒါတအားကြီးမတင်ကားစရာမရှိသေးဘူးပေါ့နော် application ကိုတွင်းလိုက်တယ်အဲ့ application ကိုတွင်းလိုက်နေဆိုလို့ရှင်သူ permission လေးတောင်းနေပေါ့နော်ကိုယ့်ရဲ့ phone storage ကိုကိုယ့်ဖုန်းထဲကတင်ထားတဲ့ file တွေကိုကြီးကွန်းတောင်းတာမျိုးတွေကိုယ့်ဖုန်းထဲမှာမှတ်ထားတဲ့ဖုန်းနံပါတ်တွေကိုကြီးကွန်းတောင်းတာမျိုးတွေဒါမျိုးလေးတွေတောင်းတယ်ဆိုတော့တချို့ application တွေကလည်းဒါမျိုးလေးတောင်းတာပုံမှန်ပဲရှိတတ်တယ်ဆိုတော့သူအနေနဲ့ကလည်းတအားကြီးမစင်စားဘဲနဲ့အကုန်လုံးအလောင်းလုံးလိုက်တယ်ပေါ့နော် permission တွေအကုန်လုံးအလောင်းလုံးလိုက်တယ်ဒီအထိလည်းဘာမှမတင်ကားစရာမရှိသေးဘူးပြီးတော့အဲ့ဒါ Viber နဲ့ထပ်ပြီးတော့ဆက်သွယ်လာရပေါ့နော်ကျွန်တော်တို့ဒါ KBZ ပေးတယ်ဒါမှမဟုတ်လဲ Wave ပေးရောပေါ့နော်ငွေလက်ခံမှုအတွက်ဒီလိုမျိုးဆက်သွယ်ဖို့ငွေလွှဲပြောင်းနိုင်လို့ဖို့အတွက်အကောင့်တွေကိုတောင်းတယ်ဒီအထိကိုလည်းဘာမှသူမတင်ကားစရာ OTP code တွေဘာတွေဒါမျိုးတွေမတောင်းလို့ပုံမှန်ဆိုရင်ကျွန်တော်တို့ဒါလိမ့်နေဆိုရင် OTP code တွေတောင်းပြီးလိမ့်တာတော့ဘာတော့ဘန်အယောင်ဆောင်ပြီးလိမ့်တာတော့ဒါမျိုးတွေရှိတတ်တယ်ဟုတ်တော့ကြာအဲ့လိုမျိုးတစ်ခုမှမပေါ OTP code တွေဘာတွေလည်းခုထိမတောင်းသေးဘူးပုံမှန် KBZ ပေး account တွေကိုပဲတောင်းလိုက်တယ်ပုံမှန်အတိုင်းပဲလုပ်တယ်နောက်တော်လေးနေတော့မှသူက OTP code လေးတစ်ခုကိုတောင်းတယ်ဒါပေမဲ့သူတောင်းတဲ့ OTP code ကလည်း KBZ ပေးရနေကြာလာတဲ့ OTP code မဟုတ်ဘူးသူရဲ့တက်ဆိုင်ရာကိုနားတွင်းထားတဲ့ application နဲ့တက်ဆိုင်တဲ့ OTP code ကိုပဲတောင်းတာဆိုလိုချင်တာကသူတွင်းခိုင်းထားတဲ့ application ရဲ့ code ကိုပဲသူပြန်တောင်းတာအဲ့ဒီအတွက်ကြောင့်မလို့ဒါယုတ်တိရှိရယ်ပေါ့လေယုတ်တိရှိရယ်အတိတ်ပဲရှိရယ်ကျွန်တော်ဆိုရင်လည်းပေးလိုက်မိမှာဖြစ်တယ်လို့ကျွန်တော်ရဲ့တငယ်ချင်းကလည်းပေးလိုက်မိရယ်ပြီးတော့နောက်တရက်2လောက်လည်းနေအောင်သူရဲ့ KB တဲ့ KBZ ပေးတဲ့ပတ်စံနေဝင်လာရယ်ပေါ့နော်ဒါဝင်လာရဲ့ amount ကလည်းစင်တူတွေကိုမှအဲ့လိုမျိုး3-4ချိန်ဝင်လာရယ်ပြီးတော့မှသူကဘာပြောလဲဆိုတော့ငွေမှားလွှဲမိလို့ပါပြန်လွှဲပေးပါ तू ကလူအသက်ဖြစ်နေလို့ဝင်ငန်းအသက်ဖြစ်နေလို့ငွေမှားလွှဲမိရပါပြန်လွှဲပေးပါတဲ့ဆိုတော့ကျွန်တော်တငယ်ချင်းလည်းဒါ तू ပတ်စံမဟုတ်တဲ့အတွက်ပြန်လွှဲပေးလိုက်တယ်ပေါ့လေပြန်လွှဲပေးလိုက်တယ်အဲ့မှာဇလန်းကပြီးသွားပြီလို့ထင်လိုက်ပင်မဲ့နောက်တော်လေးလဲကြောင်လင်းငါးရဲ့တပတ်လောက်လဲနေတော့ဖုန်းတွေဝင်လာတယ်ဘလို့ဖုန်းတွေဝင်လာလဲဆိုတော့ရိုင်းရိုင်းဆိုင်ဆိုင်ဝင်လာတာပေါ့နော်ဘာလို့ပတ်စံချီထားပြီးတော့ပြန်မဆက်တာလဲပတ်စံချီထားတော့ခုချက်ချင်းပြန်ဆက်ပါအဲ့ရရင်ဆိုင်ဆိုင်နေဆဲဆိုတယ်တကောပြီးတကောဆက်တယ်ဂရီဂရီဆက်တယ်တနည်းကုံဆက်တယ်ဆဲဆိုတယ်ချင်းချောက်တယ်အဲ့ဒီချိန်မှာပြန်ဆက်ရင်ဆက်ပြန်မဆက်လို့ရှိရင်သူ့ရဲ့အတိမိတ်ဆွေတွေဆွေမျိုးသားချင်းတွေဒီလိုလူတွေကဖုန်းဆက်ပြီးတော့ပြဿနာရှာပါမယ်ဖုန်းဆက်ပြီးတော့ပြောပါမယ်ဆိုရင်ချင်းချောက်တယ်ဆိုတော့ပုံမှန်ဆိုလို့ရှိရင်တော့ကျွန်တော်ဖုန်းထဲမှာမှတ်ထားတဲ့ဖုန်းနံပါတ်တွေသူတို့ကသိစရာမရှိဘူးဟုတ်တယ်ဟုတ်ကျွန်တော်ဖုန်းထဲမှာမှတ်ထားတဲ့ contact နဲ့ဖုန်းနံပါတ်တွေသူတို့ကသိစရာအကြောင်းရောမရှိဘူးအဲ့တော့ဒါစိတ်မပူဘူးပေါ့လေဒီတိုင်းပဲဖဲချောက်တယ်လို့ထင်ရတာပေါ့ဖဲချောက်တယ်လို့ထင်ရတယ်
ถ้าเป็นแม่ตัวสีมาไอโฟนนั่นแบบที่อาชีเนี่ยไอโฟนนั่นแบบเด็กเกี่ยวสัตว์เลยถ้าบอกเราอุบัติบ่เนาะอู้อ่างว่าประสานชีทาบีว่าเปลี่ยนมาสัตว์รู้ป่ะอู้อ่างว่าที่เราเนี่ยถ้าเนเมริโออยู่ตรงทาบีว่ามาประสานเปลี่ยนมาสัตว์ป่าวูเราอู้อ่างว่าลูโซเพื่อจะประสานชีทาจังทำเนื้อเรียวเปลี่ยนเลยเชิงเช่าเดอไอเจ้าไก่เนี่ยงวยเนี่ยเดทำเนื้อเรียวที่เราเล่าไล่สับโฟนนั่นแบบที่อาเป็นลูกยาตัวละเลยลูกสูรุ่งอ่ะซะไปมาแอปพลิเคชันตัวนึงอ่ะตัวพาร์มิชั่นนี่ตองเกเรไอ้เฉยๆมากูโฟนเนี่ยอ่ะหมัดทาคอนแทคเนี่ยโฟนนัมเบอร์ดิถ้าริโออยู่จี้บามั้ยสิกูอะลองลงเกเรกูโฟนเนี่ยอ่ะหมัดทาไอ้ data ริโออยู่จี้บามั้ยกูเนี่ยโลเคชั่นกูเนี่ยตีเนียริโออยู่จี้บามั้ยสร้าอะลองลงเกเรอ่ะจําไม่รู้กูเนี่ย data ริกูเนี่ย information เนี่ยอกงว่าตรุษีมาช่องเนี่ยดาวပြောလို့ရှင်နာမည်ဖြတ်တယ်ဆိုရင်အဆင်မကပဲနေပေါ့เนาะချိန်ချောက်တယ်ဆိုရင်အဆင်ထိပဲရောက်လာတယ်ဒါဘယ်လောက်ထိချိန်ချောက်တယ်ဆိုတော့တော့ကျွန်တော်အသေးစိတ်တော့မပြောတော့ပြင်မယ်ပေါ့နော်ဒါကျွန်တော်ဆိုလိုချင်တဲ့သဘောတရားတော့မြင်ပါပါဒီလိုမျိုးချင်းချောက်တယ်ဆိုအနေထားအထိကိုရောက်လာတယ်ဆိုတော့ဒီအနေထားတော့ရောက်လာတဲ့အချိန်မှာကျွန်တော်တကယ်ကြံတော်တော်လေးကိုလည်းစိတ်ညစ်နေရပြီတော်တော်လေးကိုလည်းမျက်နှာမဖော်နိုင်လောက်အောင်ဖြစ်နေရပြီဆိုတော့ငွေညှိရယ်ကျွန်တော်တို့ဒါတော်တော်များတဲ့ပမာဏတစ်ခုနဲ့ငွေညှိလိုက်ရတယ်ပေါ့နော်ငွေညှိလိုက်ပြီးတော့မှဒီလိုမျိုး content တွေကိုဖြတ်ပေးပါနောက်ထပ်မဆက်သွယ်ပါနဲ့လို့ပြောတယ်အဲ့ငွေပမာဏကိုလွှဲပေးလိုက်တယ်မပြီးဘူးနောက်ထပ်တစ်ကြိမ်ထပ်ပြီးတော့ထပ်လုပ်တယ်ထပ်ပြီးတော့ချိန်ချောက်တာရှိသေးတယ်နှစ်ကြိမ်ပေါ့နော်ပတ်စံနှစ်ကြိမ်စုစုပေါင်းနှစ်ကြိမ်လွှဲပေးလိုက်ရတယ်ငွေပမာဏအဲ့ချိန်မှာဆိုရင်တော်တော်လေးကိုများပြီးတော့10ခန်းနဲ့အထိကိုကတ်နေပြီပေါ့နော်အဲ့လိုမျိုးလွှဲပေးလိုက်ရတယ် SIM ကတ်တွေပါရေးပါပြောင်းလိုက်ရတဲ့အဆင့်ထိကိုလည်းဖြတ်သွားတယ်ဆိုတော့နောက်ဆုံးမှာကတော့ပြီးသွားတယ်ပေါ့နော်တော်ပတ်စံနေအများကြီးပြေးလိုက်ပြီးတော့ငွေညှိလိုက်ရတယ်အကြက်ကင်တာတွေခံလိုက်ရတယ် SIM ကတ်တွေပါရေးပြောင်းလိုက်ရတယ်ဆိုပေမဲ့နောက်ဆုံးမှာတော့ပြီးသွားတယ်ဒါတွေကဘယ်အနေစလဲပေါ့နော်ဒါကိုပြန်လိုက်တယ်ဆိုလို့ရှင်ခြေစုံကဝင်လာတဲ့ပုံစံလေးရိုးရိုးရှင်းရှင်းလေးပဲကျွန်တော်တွေဒါ delivery company ရပါဆိုပြီးတော့လုပ်လိုက်တယ်ပေါ့နော်အဲ့ delivery company ကိုဆက်သွယ်ကြည့်ရအခါမှာလေအဲ့ delivery company ကတကယ်ရှိပေမဲ့ဆက်သွယ်တဲ့လူကအဲ့ company ကဝန်ထမ်းမဟုတ်ဘူးအဲ့ company မှာအဲ့လူကမရှိဘူးဒါပြောလို့ရှင်နာမည်ကိုယူသုံးတာပေါ့နော်နာမည်ကြီး delivery company နာမည်ကိုယူသုံးပြီးတော့မှဟန်ဆောင်ပြီးတော့လိန်ခဲ့တာပေါ့ဆိုတော့ဝင်လာတဲ့ပုံစံလေးနဲ့တော်တော်ယုံရတယ်တော်တော်လေးကိုအငိုင်းမိစရာကောင်းတယ်ပေါ့နော်ဒီလိုမျိုး delivery company ကပါလို့ပြောတယ်ယုံရလောက်တဲ့ application လေးကိုတွန်းခိုင်းတယ်ဘာမှပတ်စံနေပါရင်မတောင်းကျွန်တော်ပြဝင်လာတဲ့ပတ်စံလွှဲရတော့မယ်တခုခုပေါ့နော်ပစ္စည်းတခုခုရောင်းတာဖြစ်ဒါမှမဟုတ်လေတခုခုစီးပွားရေးလောက်ခိုင်းမလို့ပတ်စံရင်ခိုင်းတာမျိုး OTP ကုတ်တောင်းတာမျိုးဒါမျိုးတွေကယုံနေပြီ OTP ကုတ်မပေးရဘူးစိတ်မချရတဲ့နေရာကြီးဆိုလို့ရှိရင်ပတ်စံနေမလွှဲရဘူးလက်မခံရအောင်ဒါမျိုးတွေကယုံနေပြီသူသွားတဲ့ပုံစံကြောင့်နောက်ထပ်နည်းနည်းလေးစံသက်တယ်လို့လည်းပြောရမယ်ပေါ့နော်ဒီလိုမျိုးစီးပွားရေးတမားအောင်ဟန်ဆောင်တာပေါ့အဲ့လိုမျိုးဖွင့်နေနောက်တစ်ခုရှိသေးရဲ့နောက်တစ်ခုကကြတော့ဒါမိန်းကလေးအောင်ဟန်ဆောင်ပြီးမှယောက်ျားလေးတွေဝင်လုံးတာပြောလို့ရှိရင်ဒါအခုခေတ်ကြီးကယောက်ျားလေးတွေအလိန်ခံရတဲ့ခက်ပေါ့နော်မိန်းကလေးအောင်ဟန်ဆောင်တဲ့ယောက်ျားလေးတွေကိုဝင်နေစကားတွေပြောတဲ့နည်းနည်းစိတ်ဝင်စားခြင်းအောင်လေးတွေဟန်ဆောင်လိုက်တယ်ပေါ့နော်ဒီယောက်ျားလေးနဲ့စကားလေးတွေပြောရဲခင်ကြီးအောင်ဟန်ဆောင်တဲ့စိတ်ဝင်စားခြင်းအောင်ဟန်ဆောင်တဲ့အချိန်ရလေတော်တော်ပြည့်ရတလနီးပါးလောက်ထိဝင်လုံးတာပြောချင်တာတရက်နှစ်ရက်လောက်နဲ့ဝင်လုံးပြမှာ application သွင်းမလားစီးပွားရေးလုပ်မလား delivery app မလားတောင်းမင်းမယုံဘူးကျွန်တော်လည်းမယုံအခု video ကြည့်နေလူတွေလည်းမယုံသူကအချိန်ပေးရတော်တော်အချိန်ပေးနိုင်တယ်တလရေပါရထိရောအချိန်ပေးလိုက်တာတလလောက်ထိရောဝင်တဲ့စကားတွေပြောတယ်ခင်တော့ပြီလုံးဝယုံွားလောက်ပြီဆိုအနေထားဓာတ်ပုံနေပါရတော့မှပို့ရင်ပို့သေးရပေါ့နော်အလောက်ထိရောယုံွားလောက်ပြီဆိုအနေထားအဲ့လောက်ကြတော့မှဒီလိုမျိုး application လေးရှိတယ်။ဒါစီးပွားရေးလုပ်လို့ရတယ် delivery အပ်လို့ရတယ်ဒီ application နေပတ်စံရှာလို့ရတယ်ဒါမျိုးလေးတွေပြပြီးမှ application တွင်ခိုင်းနေအဲ့ application ကနေမှကိုယ့်ရဲ့ကိုယ်ရဲ့အချက်လက်တွေကိုတောင်းသွားပြီးမှခုနကလိုမျိုးအကြက်ကင်နဲ့ချင်းချောက်တယ်ဒါမျိုးတွေရှိလာတာပေါ့နော်အစုံပဲပေါ့ဒါမျိုးကိစ္စတွေအများကြီးပဲရှိတယ်ဆိုတော့ပြန်ပြီးတော့ညီကုံချုပ်ပြလို့ရှိရင်အယုံမလွယ်ဖို့လိုတယ်ပေါ့နော်ကျွန်တော်တွေကအယုံမလွယ်ဖို့လိုတယ်လူတိုင်းကဒါမတင်ခါတဲ့မျိုးလုံးနဲ့ကြည့်ရမလို့ဖြစ်နေပါဒါမကောင်းတဲ့စိတ်ထားတစ်ခုတော့ပြောလို့ရတယ်လူတွေကိုယုံပေးသင့်တယ်ဆိုတာလည်းမှန်တယ်ကျွန်တော်ကိုယ်တိုင်နဲ့လူတွေကိုယုံပေးဖို့ကြိုးစားတယ်ဒါပေမဲ့တစ်ခါတလေမှအထူးသဖြင့် online ပေါ်မှာဆိုလို့ရှိရင်တော့နည်းနည်းလေးတော့မတင်ခါတဲ့စိတ်ကလေးထားတတ်ဖို့လိုတယ်ပေါ့နော်ဘလောက်ပဲဓာတ်ပုံတွေပဲပို့ဖို့ဘလောက်ပဲ company နာမည်အကြီးကြီးတွေပြောပြောမယုံမိဖို့လိုတယ်ပြီးသွားတော့ application တွေတွင်းတာapplication နဲ့တွင်းတဲ့နေရာမှာစာတွေကိုတိတ်ချဖတ်ဖို့လိုတယ်ကျွန်တော်အင်္ဂလိပ်စာဖြစ်နေလို့နားမလည်ရင်တောင်မှပဲနားလည်တဲ့လူတွေကိုမေးဖို့လိုတယ်ပေါ့နော်ရှိသမျှ permission နဲ့အကုန်လုံး allow မနှိပ်ဖို့လိုတယ်ဖုန်းထဲက contact တွေကိုပေးကြည့်မလား allow ဖုန်းထဲကဓာတ်ပုံတွေကိုပေးကြည့်မလား allow ဖုန်းထဲကအချက်လက်တွေကိုပေးကြည့်မလား allow ဖုန်းကိုယ့်ရဲ့တီနေရာကိုပေးကြည့်မလား allow ဒါဆိုရင်တော့
นี่ยเลยพิจารณาสิเองปะเนาะฉะนั้นกูต้องได้แอปพลิเคชันบอกเรามูดี้เองกูว่ากล้องเราลุ้มยูตัวนั้นลุ้มกล้องเราไปดูมาล่าสุดอ่ะหลังนี้ก็ได้ไปสิเองฉะนั้นเลยมีบางตัวนั้นลุ้มมีบางที่แอปพลิเคชันตัวนั้นลุ้มกูยังตีเนี่ยเอาไปจีมาล่าลุ้มมีลุ้มสิได้ไปสิเองแล้วมาหลงเวชเนี่ยแอปพลิเคชันนี่มากูยังคอนแทคเนี่ยฟงเนี่ยไปเดียวไปจีมาล่าลุ้มตายตีใจถ้ากูจะกูอยากให้หนูเราเลี้ยงบุ๋มไปทำเรื่องสิ่งอัลลามันนี่เนี่ยกูว่าน้ำมันเลยว่าสิ่งอัลลามันนี่เนี่ยเอามาทนายส่วนขลุ่ยสิ่งเดี๋ยวไปเอาปีไม่จีบบ่เนาะกันกว่าไปปีไม่จีบเอาทนายในไรลูกใหญ่ทำเรื่องในไรบ่อาการส่งอะไรแอปพลิเคชันมาตัวน่าเราปูเก้าหน้าบ่เลยส่วนถ้าว่าเราที่เรื่องเลี้ยงนี้ที่อย่างย้ายสิ่งถ้าจะน้องอ่ะปล่อยยังเลี้ยงไว้เปล่าว่าที่เรื่องเลี้ยงนี้ที่เราตุ้ยบีสูรสิ่งกูรายเนี่ยติดชาจีพี่ดอยเนาะคุณน่ะอาสาไปอย่างเปียวไปตะโลเวกูเนี่ยสวยเมียวตาจินเนี่ยตังเงินจีนนี่ตีหยองเลยป่ะกูแล่นๆมิดละหลูนี่เหียงเลยจนเราวิดีโอนี่โชว์ไปแผ่นဝင်ไปบาโลเลยซะคุณนอกไปมาดาเนี่ยตลอดมาနေพี่ตลอดกูเจ็บแย่เนี่ยปะเนาะคันย่าไอ้หลูนี่ก็เลยตลอดมาနေพี่สรุปกูอ่ะอเล็งคันย่าดาบูนี่ก็ရှိล่ะบะโลမျိုးอเล็งคันย่าดาบูนี่ရှိแหละนอกถ้าหลูนี่ไม่คันย่าอ๋อปะเนาะอกคอมเมนต์นี่มาหวนหยอกชี้ไปต่อเลยได้ครับเจซุติดมาครับ